ချင်းဆုံးချင်နေမန္တလေးကချစ်တဲ့ကိုကိုရဲ့ဆွဲဆွဲလဲလဲဖြစ်မိတာမှန်ပါကွယ်ပိုင်ဆိုင်တဲ့ကိုကိုရဲ့မင်းနဲ့တွေ့ပြီးနောက်ပိုင်းအချိန်တွေမဲ့အားလုံးပြောင်းလဲသွားတဲ့သူပါကွယ်ကြိုးစားထားသမျှမင်းအတွက်ရည်ရွယ်ကအချိန်တွေကိုကုန်လုံးစေတဲ့မိကိုမဆုံးမဆုံးရာဇဝင်ရဲ့တထောင်တညာနဲ့ပြောလဲမကုန်နိုင်နဲ့ချစ်တဲ့သမျှပြောရမလားကိုကိုရဲ့တဏှာရည်တွေငိုကုန်မယ်ယောက်ျားလေးပေါင်းတဲ့အထောင်ကလေးက